Hello, Mingalawa Kamiya. The Bachchan Si Dine, Word of Faith, Nogaba Dot Devotional Season, and Birama, Arango Bian Lecho Sode, Yau Dine Piashan, Tuba Sagapio County, Paybar Si. Dinemaro, Yazuin Chok, Dudia Sasam Kanji Don San Nigga, no Chow Yingo, Chipu Birama, Sinchin Kwayo, Dabo Chibare. Dinegaro Alongo, Sinchin Kwayo, Sinchin Naga, Payadakin, the Tame Alutta, Dop Payadakim today.တမင်အလွတ်ထားသောဘုရားသခင်ဖြစ်တယ်။ဘာကြောင့်လဲတဲ့။ကျွန်တော်ရဲ့အသက်တာမှာတခါတလေဘုရားသခင်ကအာရာနဲ့အေးဝါကိုဖန်ဆင်းကြရဲ။လူတွေကိုဖန်ဆင်းခြင်းရဲ့ထူးခြားခြင်းတစ်ခုပါလဲဆိုတဲ့အခါမှာကျွန်တော်တို့ကိုဖန်ဆင်းခါစကြရဲကလွတ်လပ်စွာရွေးချယ်ပိုင်ခွင့်လွတ်လပ်စွာစဉ်းစားပိုင်ခွင့်လွတ်လပ်စွာလှုပ်ဆောင်ပိုင်ခွင့်ဆိုတဲ့ free will နဲ့ကျွန်တော်တို့ကိုဖန်ဆင်းတဲ့အခါမှာသူ့ပုံတရံတော်နဲ့အညီလူကိုဖန်ဆင်းတယ်ကျွန်တော်တို့ကိုခန္ဓာကတော့မြေမုန့်ထဲကယူတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့အထဲမှာဒီမြေမုန့်ထဲကယူသောယုတ်ခန္ဓာဒီအသက်ဝင်လာပြီးတော့မှလှုပ်ရှားပါမယ်အကြောင်းဖျားထံကနေလာသောနံဇီဝဆိုတဲ့အသက်ကိုမုတ်သွင်းတဲ့အခါမှာဒီကိုခန္ဓာနဲ့ပေါင်းစပ်ပြီးတော့မှအသက်ရှင်သောလူဆိုတာဖြစ်လာတာဖြစ်တယ်
တို့ကိုပေးတဲ့အခါမှာဖယားတဏ္ဍပါလာပြီးသားဖြစ်ပြီးတော့မှကျွန်တော်တို့ရဲ့အသက်တာမှာလွတ်လပ်စွာရွေးချယ်ပိုင်ခွင့်ကိုလည်းဖယားသခင်ကပေးထားတာဖြစ်တယ်။များစွာသောအခါမှာဟုတ်ပါတယ်။ယုံကြည်သူတွေရဲ့အသက်တာကိုအသင်ရှင်တော်ဝိညာဉ်တော်ဖယားသခင်လမ်းပြတယ်၊နှုတ်ကပတ်တော်ကလမ်းပြတယ်။အော်ဖယားသခင်ရဲ့စကားတော်ကဖယားသခင်အသံတော်ကကျွန်တော်တို့ကိုလမ်းပြတယ်။တခါတလေမှာမိသားစုများဒီကနေ့အားလုံးကိုဆင်ခြင်စေခြင်းနဲ့တခါတလေမှာကျွန်တော်တို့ရဲ့အသက်တာမှာဖယားသခင်အသံလဲမလာဘူး။ဖယားသခင်နှုတ်ကပတ်တော်အဖြစ်လဲဖွင့်ပြခြင်းမရှိဘူး။တခါတလေဖယားသခင်ထံကနေပါဆိုင်းမှမရှိဘဲနဲ့ကျွန်တော်တို့ရဲ့အသက်တာမှာဖယားသခင်ကကျွန်တော်တို့ရဲ့ wills ကျွန်တော်တို့ရဲ့တကယ်စိတ်ရင်းသဘောထားကိုသိပါမယ့်အကြောင်းကျွန်တော်တို့ကိုအလွတ်ထားပြီးတော့မှလွတ်လွတ်လပ်လပ်ရွေးချယ်လုပ်ခွင့်ပေးတဲ့အချိန်တွေရှိတယ်အရာတွေရှိပါတယ်အဲ့ဒါကိုပြောချင်တာပါเนาะအဲ့ဒါကိုပြောချင်တာပါဒီနေရာမှာဟေဇကိမင်းကြီးကသူ့ရဲ့သေနာကနေပြန်လဲထမြောက်လာပြီးတဲ့အခါမှာဘုရားသခင်ကသူ့ကိုစင်ကားနဲ့တိုးပေးတယ်ခေါင်းချီပေးတယ်ရွှေငွေပန်းနဲ့အားလုံးဘုရားသခင်တိုးပွားခွင့်ပေးပြီးတော့မှတစ်ချိန်မှာဘာဘီလိုနိုင်ငံကနေဟေဇကိနာကိုအလဲလာတဲ့เนาะတန်သမန်တွေရောက်လာတယ်ရောက်လာတဲ့အခါမှာအဲ့ဒီတန်သမန်တွေကိုဘယ်ဘယင်ကမှမပြဖူးတဲ့သူတို့ရဲ့အတွင်းဆုံးထဲအထိအတွင်းဆုံးထဲသဘောအဖြစ်သူတို့ရဲ့ဒီလက်နဲ့တိုလောင်ခန့်เนาะတကယ်ဘန္တာတော်တွေတိုလောင်ခန့်တကယ်အတွင်းဆုံးမူကြီးမှတ်ကြီးတွေတကယ်နိုင်ငံတော်အရေးမှာတာဝန်ရှိပုဂ္ဂိုလ်တွေသာဝင်ခွင့်ရှိသောအတွင်းဆိုင်ရာကိစ္စတွေထားသောနေရာအထိဟေဇကိမင်းကြီးကသွားပြတာအဲ့ဒီမတိုင်ခင်မှာအဲ့ဒီတန်တမန်လာတာတွေဘာဖြစ်တာတွေညာဖြစ်တာတွေဘာမှမရှိဘူးဖယားသခင်ကသူ့ကိုအလွတ်ထားလိုက်တယ်အဲ့မှာကျွန်တော်ဖတ်ပေးပါမယ်တုတ်ရာတွေနိုင်ငံတော်နဲ့ဖြစ်သောအံ့ဘွယ်သောအမှုကိုမင်းမြန်းစေခြင်းကဘာဘီလုံမင်းတို့သည်တန်တမန်ကိုစေလွတ်သောအမှုမှာဟေဇကိမင်းသဘောကိုဟေဇကိမင်းသဘောကိုအကုံအစင်သိခြင်းကဖယားသခင်သည်စုံစမ်း၍အလွတ်ထားတော်မူ၏ဟေဇကိမင်းသဘောကိုသိစေခြင်းကအလွတ်ထားတယ်ဘာကြောင့်လဲအိမ်မတိုင်ခင်မှာဟေဇကိကတေဖို့အမိန့်ချမှတ်ဖရာပိသားဖြစ်တယ်ဒါပေမဲ့နောင်တကြီးစွာနဲ့ဖယားသခင်ဘက်ကိုဦးလှည့်ပြီးတော့မှနိုင်ရန်ဘက်ကိုလှည့်ပြီးတော့မှနောင်တရပြီးတော့မှဖယားသခင်ကိုတောင်းမှန်တဲ့အခါမှာဖယားသခင်ကဒါဝိရဲ့မျက်နှာထောက်တယ်သူ့ရဲ့ဆုတောင်းခြင်းနဲ့သူ့ရဲ့အသက်တာမှာလှုပ်ဆောင်ခဲ့တော့အရာတွေကိုငှဲ့ညာပြီးတော့မှအသက်15နှစ်ပြန်တိုးပေးတယ်ဒါပေမဲ့အဲ့ဒီနောင်တနဲ့အဲ့ဒီဖယားသခင်မှာတိုးဝင်ခြင်းကနှလုံးသားအပြစ်ဖြစ်ခြင်းမဖြစ်ခြင်းဖယားနောက်တော်တို့တကယ်လုံးလုံးလိုက်ခြင်းမလိုက်ခြင်းသိခြင်းကအဲ့ဒီတန်တမန်တွေလာတဲ့အခါမှာဖယားသခင်က prophet လည်းမစေလို့ဘူးဖယားသခင်ကဘာဆိုင်မှလည်းမရှိဘူးသူရဲ့စိတ်ရင်းကတကယ်မန်ထောင်သောစိတ်ရှိတာလားဟောမောက်မာသောစိတ်ရှိတာလားသူ့အပေါ်မှာနဲ့သူ့ရဲ့အင်အားပေါ်မှာပဲမူတည်တာလားဖယားသခင်ပေါ်မှာတကယ်မူတည်တာလားဟောသူ့ရဲ့လွမ်းမိုးနိုင်ခြင်းသူရဲ့လှုပ်ဆောင်နိုင်ခြင်းပေါ်မှာသူ့ကိုယ်သူတကယ်ယုံကြည်တာလားဖယားပေါ်မှာတကယ်ယုံကြည်တာလားဖယားကိုယ်တိုင်ဥထိတ်ထားပြီးတော့သူ့ရဲ့အဖိုးဒါဝိဒ်လိုပဲတကယ်ကိုဖယားကိုစိတ်နှလုံးချင်းမဲ့လိုက်တလားမလိုက်တလား
တိဖို့အလို့ငါတဲ့ဘုရားသခင် prophet လည်းမစေလို့ဘူးတဲ့အသံတော်လည်းမစေလို့ပါဘူးတဲ့သူ့ကို guide လို့ဖို့လို့ငါ zip prophet လည်းမစေလို့ပါဘူးတဲ့ဒီတိုင်းပဲအလွတ်ထားလိုက်တယ်ဒီတိုင်းဘုရားသခင်ကစမ်းသပ်ဖို့အလွတ်ထားလိုက်တဲ့အခါမှာဟေဇကိလည်းဟုတ်ပါတယ်သူ့ရဲ့စိတ်ရင်းပေါ်ပြီးတော့မှဩငါဘလောက်ထိအားကြီးကြောင်းဩငါဘလောက်ထိနိုင်ငံတော်မှာငါဘလောက်ထိအောင်မြင်ကြောင်းနေဩဇွတ်ကြွားတော့တာပြရတယ်ဆိုကြဲကကြွားတာလေနော်သူ့ရဲ့အတွင်းပစ္စည်းတွေဆိုတော့အဲ့ဒီသူ့ရဲ့စီးစိန်တွေဩသူ့ရဲ့ဆက်လက်နဲ့တွေအတွင်းပစ္စည်းပြရတယ်ဆိုကြဲကငါလည်းခေသူမဟုတ်ဘူးဆိုတာကိုနော်ဘာဘီလွန်နိုင်ငံလူတွေနဲ့ရင်မောင်တန်းပြီးတော့မှသူ့ပေါ်မှာဖျားပေါ်မှာမဟုတ်ပဲနဲ့ဒါတဲ့အားလုံးကငါအကြောင်းမဟုတ်ပါဘူးငါရဲ့ဖျားအကြောင်းဆိုတာတဲ့ဒါတဲ့အားလုံးငါရဲ့လက်ယုံကြောင်းဆိုတဲ့သဘောအနေနဲ့ပြလိုက်တာအဲ့ဒီပြလိုက်တဲ့အပေါ်မှာတောက်လျှောက်ပါပြောလဲအဲ့ဒါပြီးတဲ့အခါမှာနော်ဖယားကချက်ချင်းသူရဲ့ prophet ကိုဆယ်လွတ်တယ်။အဲ့မတိုင်ခင်လွတ်လို့မရဘူးလားလွတ်လို့ရတယ်။ဒါပေမဲ့ဖယားက prophet တွေကိုမဖွင့်ပြထားဘူး။ဟေဇကိရဲ့အတွင်းနှလုံးသားမှာဘာရှိတယ်လဲဆိုတာကိုဖော်ထုတ်ပြီးတော့မှသိချင်တော့ကြောင့်လွတ်ထားတယ်။ဒီကနေ့ဟေဇကိအကြောင်းအဓိကပြောတယ်ဆိုတာထက်သင်ရဲ့အသက်တာသင်ရဲ့အတွင်းထဲမှာသင်ရဲ့စင်ကျင်မှုထဲမှာသင်ရဲ့ယုံကြည်ခြင်းထဲမှာသင်ရဲ့အသက်တာမှာတကယ်သင်ရဲ့အแท้มาบาชิตะเลยโซรากูพญาทခင်ก็ตะคาตะเลยอเฉณีได้อภิญสั้นตัดจนรุกูส่งสั้นตัดต่อพญาทခင်ဖြစ်ပါတယ်พญาทခင်ရှိစေခြင်းတာကအမြင့်မှာပဲရောက်ပါစေအနိုင်မှာပဲရှိပါစေကောင်းကြီးခံရပါစေဩကောင်းကြီးမရှိပဲနေပါစေကျွန်တော်ရဲ့အသက်တာမှာအရာအားလုံးဒီဘုရားသခင်ကြောင့်ဖြစ်တယ်ဆိုတာကိုအမြဲတမ်းစင်ချင်အောင်မြင်ပြီးတော့မှသူ့ပေါ်မှာပဲအမြဲတမ်းမူတည်ပြီးတော့မှသူ့နောက်ကိုယုံကြည်ခြင်းနဲ့ဒါအမြဲတမ်းလိုက်စေချင်သောဘုရားသခင်ဖြစ်ပါတယ်ဒီယုံကြည်သူများရဲ့အသက်တာမှာနော်အိတ်ဖောင်းရင်စိတ်ကတမျိုးနော်အိတ်ပိန်သွားရင်စိတ်ကတမျိုးဖြစ်တတ်တယ်မဟုတ်မိသားစုများအိတ်ဖောင်းရင်လည်းဘုရားကြောင့်အိတ်ပိန်သွားရင်လည်းဘုရားကြောင့်သူ့ကိုယုံကြည်ခြင်းနဲ့သာအစဉ်လိုက်စေခြင်းတော့အစဉ်သူ့ကိုရှာစေခြင်းတော့သူ့ရဲ့စကားတော်အတိုင်းယုံကြည်ခြင်းနဲ့အစဉ်သူ့နဲ့အမြဲတမ်းတွာလာစေခြင်းတော့ဘုရားသခင်ဖြစ်ပါတယ်။အဲ့ဒါကြောင့်မိသားစုများဒီကနေ့နှုတ်ကပတ်တော်ကတော့သင်အသက်တာမှာဘုရားသခင်ကဘယ်ချိန်ပဲသင်ကိုအလွတ်ထားပြီးတော့မှစုံစမ်းနေပါစေ။သင်ရဲ့နှလုံးသားထဲမှာသင်ရဲ့အသက်တာမှာသင်ဒီဘုရားကိုဦးစားပေးခြင်းဘုရားကိုကြောက်ရွံ့ခြင်းဘုရားကိုချစ်ခြင်းဆိုတဲ့အရာသာလင်ဖယားကသင်ရဲ့အထဲမှာမြင်ပါစေတွေ့သွားပါစေ။ငေါငါသားငါသမီးကတော့ငါဘလောက်ပဲကောင်းကြည်ကြည်ပေးပေးအောက်ချင်မလွတ်ပါဘူး။ငါကိုပဲရွေးချယ်တယ်ဆိုတဲ့အရာတွေကိုဖယားသခင်သင်ရဲ့အထဲမှာမြင်တွေ့သွားပါစေ။ကြုံတွေ့သွားပါစေ။ရှာဖွေသွားပါစေ။အဲ့ဒါဆိုရင်တာ၍ချီးမြှောက်ကောင်းကြည်ပေးခြင်းတော့ဖယားသခင်ဖြစ်ပါတယ်။အဲ့ဒါကြောင့်ဒီကနေ့အားလုံးကိုနောက်ဆုံးနေနဲ့အားပေးခြင်းနဲ့ဖယားသခင်ဒီတခါတလေကျွန်တော်ရဲ့အသက်တာမှာကျွန်တော်အထဲမှာဘာရှိတလဲဆိုတာကိုတီဘိုလုံးကတမင်အလွတ်ထားပြီးတော့မှအခြေအနေတွေအားဖြင့်ကောင်းချီးမင်္ဂလာတွေအားဖြင့်အောင်မြင်မှုတွေအားဖြင့်အခြေအနေတခုတာယာခြင်းအားဖြင့်ကျွန်တော်တို့ကိုအလွတ်ထားပြီးတော့မှစုံစမ်းတတ်သောဘုရားသခင်ဖြစ်ကြောင်းဒီနေ့နှုတ်ကပတ်တော်မြတ်နဲ့အားလုံးကိုခွန်အားပေးတိုက်တွန်းချင်တာဖြစ်တယ်ခွန်အားဖြစ်စေဆွန်ရှယ်ပေးပါလာမယ့်ပတ်ဗုဒ္ဓနေ့ဒီချိန်ပြန်တွေ့ရအောင်ရောက်တိုင်းဘုရားရှင်အထုပဲကောင်းချီးပေးပါစေ